ညီမအစားဟိုအေးအေးလေးတစ်ဆင့်အေးအေးလေးတွေပဲဆိုတာများတော့လေအာပြောမယ်ဆိုလို့ရှိရင်အသေးကွဲမှုလေးပေါ့အဲ့လိုပုံစံမျိုးပဲဆိုတာများတယ်ဒီတစ်ခါကြာပြီတော့တကြံဆိုတော့လေအကောင်လုံးလည်းပြောစေခြင်းနဲ့စိတ်ကြောင်းရယ်ငငေရဆိုလို့ရှိရင်တကြံဆိုလို့ရှိရင်သူများတစ်ဆင့်နေနဲ့ပဲညီမတို့ကကြီးကျင်းလာတာလေဒီနှစ်ကကြာဘလို့ပြောင်းလဲဆိုတော့ကိုဖြစ်ချင်တဲ့ဟာလေးပေါ့နော်ဒီတကြံမှာကိုတစ်ဆင့်လေးကိုလုံနိုင်ပြီပေါ့နော်အဲ့လိုစိတ်မျိုးပေါ့ဒီနှစ်ကြာတော့ထူးထူးခြားခြားလေးပေါ့နော်စိတ်ခံစားချက်လေးအဲ့လိုစိတ်မျိုးခံစားမိပါတယ်ဟုတ်အရန်ပျော်တာပေါ့တကြံအမှတ်တရဆိုလို့ရှိရင်ငငေရအဲ့လိုပေါ့နော်တကြံရောက်တော့ပဲဆိုလို့ရှိရင်အရန်ပျော်တာအရန်ပျော်ပြီးတော့အဲ့လိုမျိုးတကြံရောက်ရင်မလုပ်မဲဘယ်သွားမဲအဲ့လိုမျိုးဘယ်မန်းတော့ပတ်မဲအဲ့လိုပုံစံမျိုးပေါ့နော်ငငေရဒီနှစ်လောက်ပေါ့ပြောမယ်ဆိုလို့ရှိရင်ဒီနှစ်ကြာပြီတော့အဲ့လိုမျိုးပို့ပြီးတော့ဟိုပျော်ရွှင်တဲ့ခံစားမှုလေးတွေကိုလှုပ်ချင်တဲ့ဟာလေးတွေလှုပ်ရတော့သိချမ်းသာနေပါတယ်ဟုတ်ဒီနေ့ပြောတဲ့စလေးရဟိုဟာဆိုတော့တေးဆရာကုမင်းကြီးဥယျာဉ်မြေဒီရောခိုင်ပြရပါတော့အဲ့အကူကြီးပေးထားတဲ့စလေးကဟာစင်းပုံစံလေးကကြာပြီးတော့ဟိုမြမြလေးပေါ့နော်ဒါပေမဲ့ညီမကြာပြီးတော့နည်းနည်းဟိုအစ်စ်ဆန်ပုံစံမျိုးလေးဖြစ်အောင်ဆိုပြီးတော့ဒီခစ်ပေါ်နဲ့မြန်မာမှုပုံစံမျိုးရောပြီးတော့အဲ့လိုလုပ်ထားပါတယ်ရှင်ဟာအရင် different ဖြစ်သွားတာမျိုးတော့မဟုတ်ဘူးဟိုညီမကအစားဟိုအေးအေးလေးတစ်ဆင့်အေးအေးလေးတွေပဲဆိုတာများတော့လေအာတော်မယ်ဆိုလို့ရှိရင်အသေးကွဲမှုလေးပေါ့အဲ့လိုပုံစံမျိုးပဲဆိုတာများတယ်ဒီတစ်ခါကြာပြီတော့တကြံဆိုတော့လေအကောင်လုံးလည်းပျော်စေခြင်းနဲ့စိတ်ကြောင်းရယ်ပြီးလို့ရှိရင်ဒီတစ်နှစ်လုံးမှာမှစိတ်ညစ်စရာတွေအဲစိတ်ဆင်းရဲစရာတွေလည်းကြုံခဲ့ရပြီဒီခဏလေးဖြတ်တန်းရတဲ့အချိန်မှာအကောင်လုံးကစိတ်ပေါ့ပါပြီးတော့ပျော်ရွှင်လေးဖြစ်စေခြင်းနဲ့စိတ်ကြောင်းလေးနဲ့အဲ့ကိုမင်းကြီးကိုအခုညင်တောင်ဖြစ်တာဆရာဟိုကိုမင်းကြီးညီမတစ်ချင်းတစ်ပုတ်အဲ့လိုပြပပပလေးပပပပလေးပေါ့နော်မြမြလေးတစ်ပုတ်လောက်လုပ်ပြီးပါဆိုတော့အဲ့အကူကဒီတစ်ချင်းကိုရေးပြဖြစ်သွားတော့ကိုလည်းနားထောင်တော့ကြိုက်သွားတော့လုပ်ဖြစ်သွားတာပါဟုတ်ဟုတ်မဆိုးဆိုတာညီမပြောမယ်ဆိုလို့ရှင်တစ်ချင်းဒီတစ်ချင်းလောက်တာလည်းတိတ်မကြသေးဘူးပေါ့နော်မကြသေးဘူးဆိုတာညီမတစ်ခုခံယူထားတဲ့ချက်ကဒီကာဗာဆိုရတဲ့ဟာကိုညီမကြပြီးတော့တိုက်ပြီးတော့မလုံနိုင်ဘူးလို့ထင်တယ်ဘာလို့ဆိုတော့ကာဗာဆိုရတာအရင်တောင်းအောင်ကြီးတယ်ပေါ့နော်သူမူရင်းကတောင်းပိသားတစ်ခုကိုကိုပြန်ပြီးဆိုရတဲ့အခါမှာဒီကိုလုံးလိုက်တဲ့ဟာတစ်ခုကမကောင်းဖြစ်သွားတဲ့အခါကျရင်ပြိတက်လည်းလက်မခံနိုင်စရာဖြစ်မယ်ပြီးလို့ရှိရင်အပြောခံစရာလေးဖြစ်သွားမှာညီမကြောက်တယ်အားကြောင့်မလို့တက်နိုင်တော့ညီမတရှင်းကားပါလေဆိုတော့တိတ်မဆို့ဖြစ်ဘူးအဲ့လိုကိုအရန်ကြိုက်တဲ့တရှင်းပေါ့နော်အခုညီမကထွက်ထားတဲ့တရှင်းထွက်မဲ့တရှင်းပေါ့နော်ထွက်ထားခဲ့တဲ့တရှင်းနဲ့ထွက်မဲ့တရှင်းနဲ့မှလည်းညီမတန်စင်ကိုပိုင်တန်စင်တေချာလုတ်ပြီးတော့ဟိုထွက်ထားဒါတရှင်းလေးတွေပေါ့နော်အဲ့ဒါအဲ့အောင်ကျူးလေးတွေပဲညပါရှင်ဟုတ်ညီမဒီတရှင်းလေးကိုအရန်လဲကြိုက်ပါတယ်တီးဆရာကိုလည်းအရန်ကြီးစုတင်ပါတယ်အဲ့ပြီးရင်ဒီတရှင်းလေးပြိသက်လက်ထဲရောက်သွားတဲ့အချိန်ကျရင်ဟိုဘယ်လိုပြောမလဲအရန်နားထောင်လိုက်တာနဲ့အရန်ပေါ်ပေါ်ပဲပဲဖြစ်သွားတဲ့ခံစားချက်မျိုးမပေးကျင်ဘူးပေါ့နော်အားကြောင့်မလို့ညီမတက်နိုင်တယ်ဒါလောက်တီးချာအောင်ဆန်းစစ်ပြီးတော့ဟိုလုတ်တယ်အဲဒီဟာလောက်တဲ့ထဲမှာလည်းဟိုကိုမိုထက်အရန်ကူညီထားပါတယ်သူတရှင်မဟုတ်ဘူးပေါ့ဒါပေမဲ့သူတေချာလေးလိုက်ပြီးတော့အကောင်လုံးကိုဆစ်ဆစ်ဆက်ဆက်တေချာလုတ်ပြီးပါတယ်ဟုတ်အဲ့လိုတကြံဖူးစာပုံစံမျိုးပေါ့အဲဒီတရှင်မှာနှိဟောင်းကဟာတွေကိုထားခဲ့လိုက်ပေါ့နော်လုံးဝဖြစ်ကလစားနေယူမလာနဲ့တော့ကောင်းတဲ့ဟာတွေကိုဒီနှစ်မှာပဲပြောပပကဲမယ်ဆိုတဲ့ပုံစံမျိုးလေးပါဟုတ်ပေါ့ပေါ့ပါပဲဟုတ်ကြောင်ငေးမှုတာပေါ့နော်ဒါပေမဲ့အဲ့ဒါတွေကဟိုပြီးသွားပါပြီဟိုပျော်ရပါတယ်ခဏပဲပေါ့နော်3လပိုင်းနောက်ဆုံးအပတ်ပေါ့နော်အဲ့ဒီလောက်မှာဟိုပရိသတ်ကိုချပြဖို့စဉ်းစားထားပါတယ်ရှင်ဟာအခုညီမရိုက်နေတာ UG Entertainment ပေါ့နော် UG ရဲ့ YouTube မှာလည်းဟိုနားထောင်လို့ရပါတယ်ဒီပြီးလို့ရှိရင် UG Facebook account ဒီ page မှာပေါ့နော်အဲ့မှာလည်းနားထောင်ရပါတယ်ညီမရဲ့နန်းဟန်တီနွေဆိုတဲ့ page ကလည်းတင်ပေးတော့မှာဖြစ်ပါတယ်ရှင်ဟာအော်ဒီနှစ်ကတော့ဒီတပုတ်ပဲရှင်တခြားဟာကြတော့ညီမမထွက်ရသေးတဲ့သချင်းလေးမနှက်ပြန်လဲဟိုရိုက်ဖို့ရှိပါတယ်မနှက်ပြန်လဲအဲ့ရိုးရိုးဒီသချင်းပြောမယ်ဆိုလို့ရှိရင်အချစ်တချင်းလေးတွေပေါ့နော်အဲ့ဟာလေးတွေစားစားကောင်းကောင်းလေးတွေနဲ့အဲ့ဒီကောင်းကောင်းလေးဖန်တီးနေပါတယ်ဟုတ်အာငငေရဆိုလို့ရှိရင်တကြံဆိုလို့ရှိရင်သူများတချင်းနေနဲ့ပဲညီမတို့ကကြီးကျင်းလာရတာလေဟိုဆိုတော့ဒီနှစ်ကကြဘလို့ပြောင်းလဲဆိုတော့ကိုဖြစ်ချင်တဲ့ဟာလေးပေါ့နော်ဒီတကြံမှာကိုတချင်းလေးကိုလုံနိုင်ပြီပေါ့နော်အဲ့လိုစိတ်မျိုးပေါ့ဒီနှစ်ကတော့ထူးထူးခြားခြားလေးပေါ့နော်စိတ်ခံစားချက်လေးအဲ့လိုစိတ်မျိုးခံစားမိပါတယ်ဟုတ်အရန်ပျော်တာပေါ့တကြံညီမတို့တကြံမကြတာဒီကိုဗစ်တွေကြောင့်တခြားအကြောင်းတွေတွေကြောင့်ပေါ့နော်အဲ့လိုရှိမဲ့3နှစ်လောက်တော့ရှိပြီထင်တယ်အဲ့လိုပုံစံမျိုးဆိုတော့လေဒီနှစ်ကြပြတော့လေဟိုယောဂအခြေအနေတွေကလည်းနည်းနည်းငြိမ်သွားတဲ့အထက်မှာလည်းပါတယ်လို့ရှိရင်တခြားအကြောင်းအရာတွေဆိုတာထိုင်ဟို
ဟိုလူတိုင်းကစိတ်ညစ်ဆရာတွေတော့ရှိရပါတော့ဒါပေမဲ့ဒီနှစ်မှာတော့လူတိုင်းလူတိုင်းကိုတက်နိုင်တဲ့ဘက်ကတက်နိုင်တဲ့လောက်ကတော့ပြိုစင်ရှင်နေရှင်ဟောအဲ့ဒါဟာပြီးတော့ညီမမျှော်လင့်ချက်ပေါ့နော်ဟောအာတကြံအမှတ်တရဆိုလို့ရှိရင်ငငယ်ကအဲ့လိုပေါ့နော်တကြံရောက်တော့ပဲဆိုလို့ရှိရင်အရန်ပျော်တာအရန်ပျော်ပြီးတော့အဲ့လိုမျိုးတကြံရောက်ရင်မလုပ်မဲဘယ်သွားမဲအဲ့လိုမျိုးဘယ်မန်းတော့ပတ်မဲအဲ့လိုပုံစံမျိုးပေါ့နော်ငငယ်ကဒီရန်ကုန်ကိုညီမရန်ကုန်ရောက်တော့အဲ့ဟာကြီးငွေလောက်ခဲ့ရတာကြီးဒီရန်ကုန်မှာရောက်ဖြစ်တဲ့အခါကျတော့လေဟိုတကြံရောက်ရင်လည်းညီမမလုပ်ဖြစ်ဘူးအဲ့လိုမျိုးပေါ့နော်ဟိုတခြားနေရာလည်းဖြစ်တော့မိသားစုပြီးလို့ရှိရင်ဟိုအတန်ငယ်ချင်းအတိုင်းဝိုင်းနေလည်းအဲ့လိုမျိုးတွေမရှိတော့လည်းမလုပ်ဖြစ်ဘူးဒီတိုင်းပဲအိမ်တွေပုံပါပဲများတော့အာဒီနောက်ပိုင်းဒီနှစ်လောက်ပေါ့ပြောမယ်ဆိုလို့ရှိရင်ဒီနှစ်ကြပြီးတော့အဲ့လိုမျိုးပို့ပြီးတော့ဟိုပျော်ရွှင်တဲ့ခံစားမှုလေးတွေကိုလုပ်ချင်တဲ့ဟာလေးတွေလုပ်ရတော့အာသင်ချမ်းသာနေပါတယ်ဟာရန်ကုန်တကြံညီမထင်တယ်ဒီရန်ကုန်မှာညီမစေစုနှစ်တခုလောက်ရှိပြီပေါ့နော်ဟိုနေရာဒါပေမဲ့ရန်ကုန်တကြံကေးမှုတဲ့ဟာဆိုနှစ်နှစ်ပဲရှိမှုတယ်နှစ်နှစ်လောက်ပဲရန်ကုန်တကြံကိုဆင်နွယ်မှုတယ်အဲ့လိုပေါ့အတန်းနဲ့နှစ်တရကြတော့အဲ့လိုမျိုးမသွားဘူးဟိုအပေါင်းတင်တိတ်မရှိရတယ်ပါတယ်ပေါ့ဟုတ်နည်းတကြံမှာကြောက်လဲညီမအဲ့လိုဟိုတချင်းနေတက်ဆူအဲ့လိုမျိုးသွားကအဲ့လိုပုံစံမျိုးပေါ့နော်ညီမအစားတွေကဟိုငွေတွေကဝတ္တနာပါလာအောင်ဆိုတော့တကြံဆိုလို့ရှင်လဲဟိုညီမတို့ကအရန်ပျော်ခဲ့ရတဲ့အမှတ်တရတွေကအများကြီးပါတယ်ဟုတ်ကူညီမတက်နိုင်တဲ့လောက်ပေါ့နော်ပြိတ္တနဲ့ရင်းနှီးမှုရအောင်ပြီးလို့ရှိရင်ညီမအဆက်ပြတ်မသွားအောင်တက်နိုင်တဲ့လောက်ကြိုးစားထားပါတယ်ပထမဆုံးညီမသချင်းလေးအဲရဆက်ခဲ့သူသချင်းနဲ့ချစ်နေုံလေးသချင်းပေါ့နော်အစောတော့ကိုမထည့်ထားပေးတာအဲအဲ့သချင်းလေးမှာအဲချစ်နေုံလေးသချင်းကတော့တိတိတော်တော်မများလက်ခံကြရတယ်ပေါ့နော်အဲ့အပေါ်မှာလည်းညီမအယံပျော်ပါတယ်ဒီဟာညီမရှစ်ဆက်လှုပ်သွားဖို့အတွက်ညီမအင်အားလေးတစ်ခုပေါ့နော်အားအကြောင်းမလို့လည်းညီမပို့ပြီးတော့လှုပ်ဖြစ်တယ်ပြီးလို့ရှိရင်တက်နိုင်တဲ့လောက်ညီမသချင်းလေးကိုကောင်းတလာကောင်းအောင်ကောင်းနိုင်တဲ့ကောင်းအောင်ပေါ့နော်ပို့ပြီးတော့ကြိုးစားနေပါတယ်ဟုတ်အားလုံးပဲဟိုစိတ်ချမ်းသာကိုကျမ်းမာတဲ့လူရဆန္ဒပြကြပါစီလို့ဟိုမကောင်းတဲ့ဟာလေးကိုမေ့ပြီးတော့ကောင်းတာလေးနဲ့ပဲဆက်သွားပေးပါလို့ညီမကိုလည်းတက်နိုင်တဲ့လောက်ဝေဖန်ပေးကြပါအောင်လို့ဟုတ်ကျေးဇူးတင်ပါတယ်